င်းမွားစားကျဲပြီးသူဆွဲလန်းခဲ့ရပါတယ်ဟောဟောနှလုံးသားကမြစ်တာလဲသူ့ရဲ့တွေ့မှာဘုံသားများဖြစ်တာပဲဒါကြောင့်အမုန်းတရားများဖြစ်ခွာခဲ့ပြီးသူလုံးဝချစ်ပါတယ် Let's go ငွေမုံကြီးကျဲထားတယ်လားမဲ့ရတဲ့ခင်ရဲ့ဒီရင်လောမနှောစိတ်တွင်နဲ့ထီဝင်နေရွှေပင်လည်းကြီးတဲ့ကလတ်နဲ့သမီးခင်ရဲ့မောင်းစိတ်ကိုဖွယ်စိုးမလွတ်နေတယ်ဖိုက်ဆိုင်လို့စိတ်များနဲ့ဖုံနေလို့ပြုတ်ကညာရဲ့လာတဲ့ပြုံတွေကိုကိုတခါတဲ့ခဏနဲ့ရှုံနေလို့ပါခင်မမုန်းလိုက်နဲ့ Oh ခင်ပြုံမီလေးရေ Oh မောင်းတဲ့ရှင်စိတ်ရေ Oh လာရဲ့နိုင်လို့မှတည်းဒါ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 တွင်ညာနိုင်ကကဘာလဲမှမင်းကရှေးချရဲလာပါပဲဒါကြောင့်အသေးတစ်ချက်နဲ့မွားစားချဲပြီးသူ့ကိုဆွဲလန်းခဲ့ရပါတယ်ဖြစ်တာပဲဒါကြောင့်အမုန်းတရားများပြစ်ခွာခဲ့ပြီးသူ့ကိုလုံးဝချစ်ပါတယ် Let's go